Okay, TBH Labs နေကြိုဆိုပါရစေခင်ဗျားဗျာကင်မရာလေးကောင်းညင်တယ်ပေါ့နော် game လေးကလည်းကောင်းကောင်းဆော့ဦးမှာ display လေးကလည်းကြည့်တော့ရှင်းလေးနော် 120Hz လေးကလည်းဖြစ်ချင်သေးတယ် build quality လေးကလည်း premium sensor နဲ့ glass back လေးကိုမှလိုချင်တယ်ပြမလို့ကြီးများတယ်ပေါ့နော်ဒါပေမဲ့ဈေးကြတော့လည်း9သိန်းနဲ့အထက်မသုံးချင်ဘူးခင်ဗျားကျွန်တော်အခုပြောလိုက်တဲ့သူမျိုးဆိုလို့ရှိရင်အခု review လုပ်ပေးမယ် Redmi 11 Pro 5G လေးကရွေးချယ်ခြင်းစရာဖြစ်ကောင်းဖြစ်နိုင်ပါတယ်ဆိုတော့ကြော်ညာလေးပြီးရင်ဆက်ကြည့်အောင်ဆိုဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့Kyaw Mobile မော်လမြိုင်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်Kyaw Mobile မော်လမြိုင်ကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းKyaw Mobile မော်လမြိုင်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်ဆိုဒီတစ်ခေါက်ကျွန်တော်တို့ရထားတဲ့ review ယူနေက main ကလေးဆန်ဆန်အယောင်လေးပေါ့နော်ဘယ်လိုဆို Milky Way Blue လို့ခေါ်တယ်အပေါ်ပိုင်းမှာအပြာရောင်တန်းနေတာကနေပြီးတော့အောက်ပိုင်းတစ်ဖြည်းဖြည်းနဲ့ပန်းရောင်ဖြစ်လာတဲ့ပုံစံလေးကိုလှုပ်ထားတာဘယ်လိုခေါ် bubble gum ရောင်လို့ခေါ်မလားအပြာလေးနဲ့ပန်းလေးနဲ့အောက်ဖက်ချမ်းမှာ bling bling ထနေတဲ့အမှုန်လေးတွေပါတယ် main ကလေးဆိုရင်တော်တော်လေးသဘောကျမဲ့ပုံစံလေးလှုပ်ထားတာကိုရီကန်ရတော့တစ်ခုခုထင်ခံရနိုင်တယ်ဆိုဒီဖုန်းက Redmi 11 lineup တွေထဲမှာ premium အဆန်ဆုံးဖုန်းလို့ပြောလို့ရတယ်အခုထပ်ထွက်တဲ့ Redmi Note 11e Pro နဲ့ specs တော်တော်များများဆင်ပေမဲ့ macro telephoto ပါတာတို့ဒီ sound system မှာ JBL ဖြစ်တာတို့မှာဒီကောင်ပိုတာတယ်ဆို performance ပိုကောင်းပြီးတော့ဈေးလည်းနည်းနည်းပိုသက်တာတယ်ဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့လဲကျွန်တော်လည်းမသိဘူးဘာဖြစ်လို့ Redmi Note 11e Pro စက်ထုတ်နေလဲကျွန်တော်တို့လည်းအဲ့ဒါတော့စဉ်းစားလို့မရအောင် build quality ဘက်ကိုပြန်ဆက်ရမယ်ဆိုလို့ရှိရင် Xiaomi က budget to mid range lineup ထဲမှာ premium အဆန်ဆုံးဖုန်းတစ်လုံးစီကဘာတွေပြန်ရလိုက်လဲပထမဆုံးသတိထားမိတာတော့ plastic bag ဒါမှမဟုတ် plastic bag မဟုတ်တော့ဘဲနဲ့ glass sandwich design ပြန်ဖြစ်သွားတယ်ပေါ့နော်ပြီးတော့အရှိတ်ဘက်ချက်မှာသုံးထားတာ Gorilla Glass 5ဆိုတော့အတန်အသင့်ပုံရချစ်ရခံနိုင်မယ်ဘေးပေါင်တွေကတော့ဒီ series တိုင်းပဲပြားလိုက်ပေါ့နော် 8.3mm ဆိုတော့ကန်ရတာတော့နည်းနည်းထူတဲ့ဘက်သွားတယ် glass back နဲ့မို့လို့ကွဲမှကြောက်မယ်ဆိုလို့ရှိရင် cover တက်ကင်မယ်ဆိုတော့ထက်ထူမယ်ဆိုတော့ဒါပေမဲ့ထက်ထူလေးဖြစ်နေရတယ်သူ့အကြောင်းနဲ့သူရှိတယ်နောက်ပိုင်းကျရင်အဲ့ဒါကိုဆက်ပြောပြမယ်ဗျာဆိုဖုန်းရဲ့အပေါ်ဘက်ချက်မှာ speaker grill တစ်ခုထက်ရှိတယ် sound by JBL ဆိုတဲ့ဟာလေးထည့်ပေးထားတယ်ဖုန်းယူတာလေးလှလို့ပဲလာတော့မသိဘူးကြည့်ရတာတော့ premium ဆန်တယ်လို့ထင်ရတယ်ဗျာအဲ့ဒီစားတဲ့ဘေးမှာတော့ Xiaomi ရဲ့ trademark တစ်ခုဖြစ်တဲ့ Aya Blaster ကိုတွေ့ရမယ် trademark တော့လည်းမဟုတ်ပါဘူးထိနေကြပေါ့နေချက်ပေါက်လည်းပါတယ်ခလုတ်တွေကတော့ညာဘက်ချက်မှာ volume button ရဲ့ power button ရဲ့အပေါ်အောက်ပဲထားပေးထားတယ်ထုံးစံတိုင်း main ကလေးရတာ clicky ဖြစ်တဲ့အဆင်ပြေတယ် power button က fingerprint မှာထည့်ပေးထားတယ်ဆိုတော့ volume button လောက်လည်းtravel မများဘူးနှိပ်ရတာလည်းနည်းနည်းလေးတော့ပိုပြော့တယ်ပေါ့နော်Xiaomi ကအခုနောက်ပိုင်းမှာဒီ in display fingerprint ထက် fingerprint ဟိုဒီ physical ထည့်ထားတာပေါ့နော် side button fingerprint ထည့်ထားတာပေါ့အဲ့ဒါပိုကောင်းတယ်လို့မြင်တယ်အကုန်ကျစိတ်လည်းအများကြီးပိုသက်သာနိုင်တယ် reliability လည်းကောင်းတယ် display တစ်ခုခုပြန်ဖြစ်မယ်ဆိုလို့ရှိရင်လည်းအဲ့ဒီ fingerprint layer ကြီးထည့်နေကြမလို့တော့ဆိုတော့ mid range segment မှာဒီဟာပို့ပြီးတော့အဆင်ပြေလို့ကျွန်တော်အနေနဲ့မြင်တယ် display ဘက်အနေနဲ့မှာကျွန်တော်သုံးမှုတဲ့ mid range အထူးသဖြင့်Redmi Note lineup တွေထဲမှာအကောင်းဆုံးဖုန်းပဲ AMOLED display 120Hz 1200 nits peak brightness 700 nits normal display brightness ဆိုတော့ဒီ spec မှာတော်တော်လေးကျန်းတဲ့ထဲမှာပါတယ်စာရွက်ပေါ်မှာပဲလည်းမဟုတ်ဘူးတကယ်သုံးရတာစိတ်ကျေနပ်စရာပဲကျွန်တော်တို့ HDR ဗီဒီယိုတွေကြည့်မယ်ဆိုလို့ရှိရင်ဒါတော်တော်သိတာတယ် display ဆိုတာသုံးတဲ့သူနဲ့အမြဲတမ်းတိုက်ရိုက်ထိတွေ့ရတဲ့ဟာဖြစ်တဲ့အတွက်ဒီဈေးမှာဒီလောက် display ပေးလိုက်ရတယ်ဆိုကြတဲ့ကွာတော်တော်တန်တယ်ပြီးတော့သူဝယ်ပေးကြတဲ့ကပ်ပေးလိုက်တဲ့ plastic screen protector လေးပါတယ်အဲ့ဒါတော့ခွာပြီးသုံးတာပိုအဆင်ပြေလိမ့်မယ်ပြီးတော့မှ premium မှန်မကွဲတွေပဲကက်ရင်ကက်ပေါ့နော်မဟုတ်ရင်ပုတ်ဆွဲရတာထစ်နေတယ်လို့ပဲဆို speaker ကလည်းဒီဖုန်းရဲ့အာသာချက်ပဲ stereo speaker earpiece ကနေထွက်တာမဟုတ်ဘဲနဲ့ balance ထွက်အောင်လို့အပေါ်အောက် speaker grill တွေနဲ့လာတယ်အတန်ကလည်းကျယ်တယ်တော်တော်လေးလည်း clear ဖြစ်တယ် quick setting နဲ့မှာ Dolby Atmos ဆိုတဲ့ဟာတစ်ခုပါတယ်အဲ့ဒါဖွင့်ထားရင်အတန်တွေကဘယ်လိုပြောမလဲ bass နဲ့နည်းနည်းပို့ပြီး tight ဖြစ်သွားတယ်အတန်လည်းနည်းနည်းပိုကျယ်လာတယ် speaker တွေက JBL နဲ့သူက collaborate လုပ်ပြီးထုတ်ထားတယ်လို့ပြောတယ် Dolby Atmos နဲ့ support ဖြစ်တယ်ဆိုတော့ဒီ quality လောက်ရတာတော့တိတ်တော့မဆန်းပါဘူး 3.5mm jack ထည့်ပေးထားတာကလည်းဒီဖုန်းကို audio file တွေအတွက်နည်းနည်းသဘောကျစရာဖြစ်စေလောက်တယ်ပေါ့နော် performance ဘက်ကိုဆက်ရရင်သူက MediaTek Dimensity 920 SoC mid-range chipset တစ်ခုအနေနဲ့ performance တော်တော်ကောင်းတယ်ရှင်ပြရရင်အခုနောက်ထွက်ထားတဲ့ Redmi Note 11e Pro မှာသုံးထားတဲ့ Snapdragon 695 ထက် CPU မှာ 10 to 20% လောက်ပိုသာတယ် wildlife GPU မှာFPS 2 ဆလောက်ပိုကောင်းတယ်
PUBG ဆော့မယ်ဆိုလို့ရှိရင် Smooth Extreme မှာ 60 FPS ကိုလုံးဝမကျပဲဆော့လို့ရတယ် HD က Ultra မှာ 40 FPS ရတယ်ဆိုတော့ game ဆော့မဲ့သူတွေအတွက်တော်တော်လေးရွေးချယ်တဲ့ဖုန်းတစ်လုံးပြဈေးနဲ့ရှင်လိုက်ရင်ပေါ့နော်အခုလက်ရှိစမ်းကြည့်တဲ့လောက်ကတော့ဖုန်းကအရန်ပူတက်လာတာမျိုးမရှိဘူး game တောက်ရှော့ဆော့ရဲဆိုရင်တော့အခုပူချိန်တွေက FPS ကျတာနော် heat data ဖြစ်နိုင်တယ်တကယ်အကြာကြီးဆော့မယ်ဆိုလို့ရှိရင်တော့ cooling fan လေးနဲ့တက်ဆော့ဖို့အကြံပေးခြင်းတယ်ပေါ့နော်ဒါနဲ့ cooling fan လေးနဲ့တက်ဆော့ဖို့အကြံပေးခြင်းတယ်ဆိုတော့ cooling fan တွေကတကယ်ရောအလုပ်ဖြစ်ရလားအဲ့ဒီဗီဒီယိုကမနေ့ကလာလဲဘာပဲပြောပါဒီဈေးမှာဒီ performance ရတာတော်တော်လေးတန်တယ်သူ့ရဲ့ဈေးဝန်းကျင်မှာဒီတဲ့ performance ပိုကောင်းတဲ့ဖုန်းဆိုတာရှားလိမ့်မယ်ဗျ K40 gaming လောက်ထိသွားနိုင်တယ်ဆိုလို့ရှိရင်တော့ Dimensity 1200လောက်ရနိုင်တယ်ဒါပေမဲ့9သိန်းအောက်နေကတော့ဒီ performance ကတော်တော်လေးဂေါ်နေပြီဗျာအပေါ်မှာပြောထားသလိုမျိုးပဲဖုန်းကိုခက်ထူထူလေးလုပ်ထားတာကလည်းဒီ performance နဲ့ဖုန်းကိုအရန်မပူတာရယ်သူ့မှာပါတဲ့ battery 9160 mAh ရယ် telephoto ရယ်အဲ့ဒီပါနေတာကြောင့်ပေါ့နော်ဒီ gamer တွေနောက်ထပ်အကြိုက်တွေးစီမဲ့ feature တစ်ခုကကြတော့67 watt fast charging 43မိနစ်နဲ့အပေါ်တော့ကပြောထားခဲ့တဲ့ battery air စတုံးကြီးကိုအပြည့်အသွင်းလို့ရတယ်15မိနစ်မှာ 50% ဝင်မယ်ဆိုအခုလိုမျိုးမီးရှယ်ပြည့်နေတဲ့အချိန်မှာအဆင်ပြေတယ်ပေါ့နော် battery life ကထုံးစံတိုင်းပဲ game ဆော့မယ်ဆိုတော့1ရက်ပေါ့1ရက်ကျော်ပေါ့ပုံမှန်ဆိုရင်တော့2ရက်ချွေတာသုံးနိုင်တယ်ဆိုလို့ရှိရင်3ရက်လောက်ထိကိုဖြစ်နိုင်တယ်ဆိုအပေါ်ကချက်တွေနဲ့ကောင်းကွက်တွေကကုန်ပြီလားဆိုရင်မဟုတ်သေးဘူးသူ့ကင်မရာကလည်းဒီဈေးဝန်းကျင်မှာတော်တော်လေးမိုက်တဲ့အထဲပါတယ်108 megapixel wide အဲ့ဒါကို main camera ပေါ့နော်120 degree ထိရတဲ့8 megapixel ultra wide 2 megapixel telephoto macro ဆိုပြီးတော့ lens 3လုံးပါတယ်တော်တော်လေးမဆိုးဘူးဆိုတဲ့အထဲပါတယ်ပေါ့နော်ဟိုနေ့ကစမ်းလိုက်တဲ့3သိန်းခွဲတန် Redmi Note 11e နဲ့ရှင်လိုက်ရင်တော့စီနဲ့ရည်နေဗျာလိုလိုက်မှာတော့မှပဲ noise အရန်မထားတဲ့ပုံတွေထွက်တယ် ultra wide နဲ့ telephoto macro ကတော့ထုံးစံတိုင်းပဲပေါ့နော်ဒီဈေးမှာအတိတ်တော့အားရစရာတော့မဟုတ်မဖြစ်မနေမဟုတ်ရင်တော့ကျွန်တော်ဆိုတော့မသုံး depth sensor တက်မပါဘူးဆိုတော့ portrait mode မှာ telephoto macro ပဲသုံးတယ်ရည်ရတာတခုက balance မှမပါတဲ့အပေါက်ပိတ်တခုကိုလည်း camera လိုဘာလိုနဲ့ထည့်ပေးတာတကယ်ဘာမှမဟုတ်အလှပဲအဲ့ဒါအဆုံးသတ်နေနဲ့ပြောရရင်ဗျာဒီဖုန်းကဒီဈေးမှာမကောင်းပြောစရာအရန်ဝင်နေတယ်တိတ်ပြီးတော့သဘောမကျစရာဆိုလို့နည်းနည်း design လေးကနည်းနည်းဒေးအောက်နေလို့ခံစားရတာရဲ့punch hole selfie ပတ်လေမှာ silver ring light ထည့်ထားတာရဲ့ camera bump ကမလိုအပ်ဖဲနဲ့ထူနေတယ်လို့ခံစားရတာရဲ့အဲ့လောက်ပဲရှိတယ်ကျန်တဲ့အထက်မှာ space ကမကျေနပ်စရာဘာမှမရှိဘူး9သိန်းနဲ့ all rounder recommend ပေးလို့အကောင်းဆုံးဖုန်းတစ်လုံးပဲဒါနဲ့ဒီဖုန်းက China ROM ဆိုပေမဲ့ Google Play Service ကို setting မှာ enable လုပ်ပေးလိုက်ရုံပဲဟိုနေ့က Redmi Note 11e လိုမျိုးအကောင့်ဝင်မရတဲ့ပြဿနာဘာညာလည်းမရှိဘူးဒီကောင်မှာအကုန်ပါပြီးသားပဲဆိုတော့သုံးရတာလည်းအဆင်ပြေတယ် Okay ဆိုတော့ခင်ဗျားတို့ရော9သိန်းအောက်မှာသာဆိုလို့ရှိရင်ခင်ဗျားတို့ဘယ်ဖုန်းကိုရွေးချယ်ပေးလိုက်မယ်လို့ထင်လဲအခုကျွန်တော် review လုပ်ပေးလိုက်တဲ့ Redmi Note 11 Pro 5G ကိုရောဘယ်လိုသဘောရလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံလာလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့